ာလီဇောပါဒီကနေ့စတီမာလာနေ့ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့လာမစ်စတီမာလာ9ရက်နေ့မှာကြာရောက်တဲ့84နှစ်မြောက်ဆရာတော်ဦးဥတ္တမနေ့အခမ်းအနားနဲ့ပတ်သက်တဲ့သတင်းဘူတီတောင်ကစစ်ကောင်စီထိန်းချုပ်နေမည်တချို့မှာအာစာအကြံဖက်အဖွဲ့ကစီယုံရေးဆင်းနေတယ်ဆိုတဲ့သတင်းရခိုင်မှာယင်းနှစ်တည်ဆုံးမှုတွေတိုးပေါ်လာနေတယ်ဆိုတဲ့သတင်းစားတဲ့သတင်းတွေပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်။လာမစ်ဒီမာလာကိုရဲနီဟာ84နှစ်မြောက်မြန်မာလူလဲ့ရေးမိရှုတစောင်းဆရာတော်ဦးဥတ္တမနေဖြစ်ပါရီ။ဆရာတော်ဦးဥတ္တမနေကိုနှစ်စဉ်နေ့တိုင်းအခမ်းအနားပြုလုပ်ပြီးကျင်းပလာခဲ့ရမှာဒီနေ့မှာတော့စစ်ကောင်စီကကျင်းပခွင့်ပြုမလားမပြုဘူးလားဆိုတာကိုတော့သိကွေးစော်မသိရသေးဘူးလို့ဆိုပါရီ။စစ်ကောင်စီဟာဩဂုတ်လ13ရက်နေ့ကစစ်တွေမှာပြုလုပ်ခဲ့တဲ့56နှစ်မြောက်ဩဂုတ်13ဆန်ပြတနာနေ့အခမ်းအနားကိုတက်ရောက်ရုံနဲ့ရခိုင်မျိုးသမီးကွန်ရက်ခေါင်းဆောင်ဒွန်ညိုအေးကိုဖမ်းဆီးခဲ့ပါသည်။ဒါအပြင်သူ့ကိုနိုင်ငံတော်စုပမှုပုံမှန်905ခါခွေးနဲ့အမှုဖွင့်လက်ထားတဲ့အတွက်ရခိုင်လူထုတွေကြားထဲမှာလေးစိုးရိမ်မှုတွေရှိနေပါသည်။ခုလိုဖမ်းဆီးမှုတွေရှိနေတဲ့အတွက်ဒီနေ့မှာတော့ဆရာတော်ဦးဥတ္တမနေ့ကျင်းပရေးနဲ့ပတ်သက်ပြီးဘလို့ဖြစ်လာမလဲဆိုတာစောင့်ကြည့်မှုတွေရှိနေတယ်လို့စစ်တွေကလူမှုရေးလှုပ်ရှားသူတူကပြောပါရီ84နှစ်မြောက်ဆရာတော်ဦးဥတ္တမနေ့ကျင်းပရေးနဲ့ပတ်သက်ပြီးရခိုင်ပြည်နယ်စစ်ကောင်စီနေလုံဝန်ကြီးဘုံမုံကြီးကျော်သူရကိုဖုံးဆက်မေးမြန်းခဲ့ပေမဲ့ဖုံးကန့်ဖြစ်ဆိုတာမရှိခဲ့ပါဘူးဆရာတော်ဦးဥတ္တမနေ့ကိုရခိုင်ပြည်နယ်ရဲ့မြို့တော်စစ်တွေရန်ကုန်အပါအဝင်ပြည်ရင်းပြည်ပမှာနေ့စဉ်နေ့တိုင်းအထူးစီကတိုက်မြိုက်စွာကျင်းပလေးရှိပါရီရခိုင်ပြည်နယ်ဘူတီတောင်မြို့နယ်တောင်ပိုင်းကစစ်ကောင်စီထိန်းချုပ်နေမည်ထေကမွတ်စလင်ကျေးရွာတို့မှာအာစာအကြံဖက်အဖွဲ့ကစီယုံရေးစီးနေတာတွေရှိနေပေမဲ့စစ်တပ်ကဘာမှအရေးယူဆောင်ရွက်တာမရှိဘူးလို့ဒေသခံတွေကပြောပါရီလွန်ခဲ့တဲ့ဩဂုတ်လနောက်ဆုံးအပတ်မှာဆိုရင်ဘူတီတောင်မြို့နယ်တောင်ပိုင်းကတေကန်ခော့ဆုံဂူတာပြင်းမော့စတော်ဘီစားတဲ့ကျေးရွာပါဝင်ကျေးရွာတို့မှာစီယုံရေးဆင်ခဲ့တယ်လို့လည်းသိရပါရီတေကန်ခော့ဆုံကျေးရွာမှာတော့ရောအတွင်းကပလီမှာကျော်သားရီနဲ့နေလီပိုင်းမှာစီယုံရေးဆင်ခဲ့တာဖြစ်တယ်လို့ကျေးရော်သားရီနဲ့နှိဆက်သူတူဦးကပြောပါရီဒေသခံရီရဲ့အဆိုအရအာစာဖွေဟာသူတို့ကိုမထောက်ခံသူတွေကိုဖမ်းဆီးခေါ်ဆောင်နှိဆက်တာပြန်ပြေးဆွေးငွေညစ်တောင်းခံတာတွေကိုအခုနောက်ပိုင်းမှာခက်စိတ်စိတ်ပြုလုပ်နေတယ်လို့ဆိုပါရီမြန်မာစစ်ကောင်စီတပ်ကအခုလိုအာစာအကြမ်းဖက်အဖွေကိုနိုင်ငံရေးအရအသုံးချဖို့အတွက်လက်သက်မွေးနေတာကြောင့်ဒေသတွင်းမတည်ငြိမ်မှုတွေနဲ့အတူလူမျိုးရေးဘာသာရေးပဋိပက္ခတွေဖြစ်လာမှာကိုရခိုင်ရောမွတ်စလင်အသိုင်းအဝိုင်းကပါစိုးရိမ်မှုတွေရှိနေတယ်လို့လည်းသိရပါတယ်ရခိုင်ပြည်နယ်အတွင်းမှာရင်းနှီးတည်ဆုံမှုတွေတနည်းထက်တနည်းတိုးပေါ်လာနေတယ်လို့လည်းသတင်းရရှိပါတယ်လွန်ခဲ့တဲ့ဩဂုတ်လအတွင်းမှာရင်းနှီးတည်ဆုံသူ20နီးပါးလောက်ရှိခဲ့တယ်လို့လည်းသိရပါတယ်ဩဂုတ်လ31ရက်နေ့ကလေစစ်တွေမျိုးမင်းကန်ရက်ွက်အကွက်ရှိစိုက်ပျိုးရေးခြံဝင်းရေကန်အတွင်းမှာလူငယ်တဦးရင်းနှီးတည်ဆုံသွားခဲ့တယ်လို့ချွေရောင်မြစ်တာဖောင်ဒေးရှင်းရဲ့ထုတ်ပြန်တဲ့သတင်းအရသိရပါတယ်ဩဂုတ်လ34ရက်နေ့ကလေမင်းများမျိုးနေကြောင်ရှည်ချောင်းရွာမှာလေသုံးနှမ်းအွေចောင်းသားတယောက်ဘောလုံးကန်ရင်ဘဟိုးတူထားတဲ့ကျင်းလေးကိုမတော်တဆကြာသွားရကနေရင်းနှီးတည်ဆုံသွားခဲ့တယ်လို့လေသိရပါရီဩဂုတ်လ28ရက်နေ့ကလေမင်းများမျိုးနေတုတ်ပင်လေရွာကအသက်28နှစ်အွေအမျိုးသမီးတူဦးဟာရဲသေးနဲ့ရှောင်းသေးကနေငါးပစုံချာနေတဲ့အချိန်မှာဝယ်ယူပြန်ရွာကထဖောက်တာကြောင့်ရင်းနှီးတည်ဆုံသွားခဲ့တယ်လို့လေသိရပါရီမရာဦးမျိုးနေပရိမုစလင်ကြီးရောမှာလေဩဂုတ်လ22ရက်နေ့ကရောသားတူဦးရင်းနှီးပျောက်ဆုံးသွားပြီးသူ့ရဲ့ရုပ်အလောင်းကိုတော့တုံးရက်ကြပြီးတဲ့နောက်မှာပြန်တွေ့ခဲ့တယ်လို့လေဆိုပါရီရခိုင်မှာရင်းနှီးတည်ဆုံးသူတွေတနည်းထက်တနည်းတိုးလာနေတာကြောင့်မိဘတွေအနေနဲ့ကလေးတွေကိုအထူးသတိထားကြက်မဲ့ဖို့လိုအပ်တယ်လို့မြေကူးချောင်းကူးတော်လာကြတဲ့ခီးစဉ်တွေမှာလေအသက်ကြီးအင်ဂျီတွေဝတ်တော်ကြဖို့လူမှုကွန်ရက်ရဲ့လုပ်နေသူတွေကပြောဆိုကြပါရီရှင်ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ပြပေးတော့ပါမယ်။မြန်မာနိုင်ငံမှာလုတ်ကင်နေတဲ့နိုင်ငံတကာ NGO တွေနဲ့ပြည်ရင်း NGO အဖွဲ့တွေကိုစစ်ကောင်စီကပုံမထိန်ရှုပ်ဖို့လှုပ်လာနေပြီဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီဥက္ကဋ္ဌဘူရှုံမွန်းကြီးမင်းအောင်လှိုင်က INGO နဲ့ NGO အဖွဲ့တွေကိုစီမီစီကန်းတွေနဲ့အညီလှုပ်ဆောင်နိုင်ဖို့နဲ့သက်ဆိုင်ရာဝန်ကြီးဌာနတွေအနေနဲ့စက်မှတ်ထိန်းသိမ်းဆောင်ရွက်ဖို့လိုတယ်လို့ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးမှာထေသွင်းပြောကြားသွားခဲ့တယ်လို့သိရပါတယ်။အချို့သောပြည်ပအကူအညီတွေက INGO နဲ့ NGO တွေကနေတဆင့်ညဝေဆောင်ရွက်ထားတာဖြစ်ပြီးအကူအညီပေးနေတဲ့အဖွဲ့အစည်းနိုင်ငံတွေကအသုံးချမှုတွေရှိနေတယ်လို့စစ်ကောင်စီဥက္ကဋ္ဌကဆွဆွေပြောဆိုပါရီစစ်ကောင်စီအနေနဲ့အသင်းအဖွဲ့မဲ့ပုံတင်ချင်းဆိုင်ရာဥပဒေကိုအသိပြင်ဆင်ပြဋ္ဌာန်းထားပြီး INGO NGO အပါအဝင်အသင်းအဖွဲ့မဲ့ပုံတင်ထားတဲ့အရက်ဖက်အဖွဲ့အစည်းတွေကို
อุบลียาแม่ปงตีนจาวอติปีทารีรุลีติยาบารีแม่ปงตีนมีชีวิตอติอพยพลงงานรีสังเวปากาท่าวเนตงนี้ที่จ้าแขยานายปีแต่ตามมาดูเวลงงานสังเวไม่สวยเวรงาติงเจจ้าแขยามาพิจิตรลุสวารีมาที่ยาติงพิจิญญาทารีอพยพซีรีและนักการอพยพซีรีเนตัวไวลุพิเศษได้ยาพิเศษเส้นวิปตะตารีมาพิโลโบเลตามยึดทับีพ่อเพื่อจูโลมากาท่าวเนงานนี้เนตังวิติงาสิจ้าแขยาไม่รู้เลยเทตุนพิจารณาทับารีประกาศยินดีอัตวิมาลีสกาวซิกาในงานการเอ็นจีโอรีเนี่ยลูกมุกุนีลงเนื้อเพื่อซีรีโก้จริงๆจะกันแต่ไปปีนตามยึดทาราจาวมุขามุงได้ที่ปีดูเรียนนี้เนี่ยแค่เคลมยูส่งเนี่ยยินสายจงกุนีจายาบารีท่านนันบีโรสกาวซิกาในงานการเอ็นจีโอรีโก้ปูบีโรจริงจะลามิสุยโนในงานการกุนีเรียนไม่ชิมเพื่อลูกแอนนี่เรียนรักใครดีตาด้วยปูบีโรแค่เคลมจายาตัวนายเรียนรู้เลยลีลาต้องแต่ตัวเองกับยูสุยาบารีฟิลิปปินส์นั่งเงาดีตาคนนกูมาซูเปอร์ไซโคลมุนไอโซลาจาวยี่จี้ยี่เฉินมูเรเนอตูยี่บิวจามูเรพีปาเคเรอตัวลูอุยเนเตนีบาที่ค่ายแข่งซาเคียริลูฟิลิปปินส์สุยากาทุบพอบโยสุทาบารีลุงเอเรโอโกลาตงสีเอกาสุยายทุบยันเจทีมาดีมูจี้ยี่เฉินพี่เอตัวจาวอันนี้ส่งลูดูเปียวส่งเลียชิบีเลชี่เฉินที่ตีส่งตูมชีเตบูลูสุบารีโซลามุนไอจาวฟิลิปปินส์นั่งเงาดีตาที่อากุเซตงกูมายี่จี้ยี่เฉินมูพีปาเคบีดูทรงจูเน่ฟิลิปปินส์เลบานมามีผิวมุสเซนคูปิปวาเกเรลูตบัวเบนอันดีซีแมคแคนเวมูอิจินซีกาสบารีด้านอื่นลูอี้ตงดาวงาเราจอมายาอีมุนไนช่างสแคนรีมานีทายดีจายาเซฟเชเตลูติยาบารีสุลามุนไนฮาลุงเกเรโอโกลานัสคอนเยนีกาซูเปอร์ไซโคลมุนไนพีอากองลาเกปีฟิลิปปินส์นายเงียบเหงาไปมามูตีทันโซยัวตุนฮานเน่ลีบินไตเคมูริโกปิปวาเซเกบารีเอริมุนไนฮาโอโกลาตงสี่ยานีทีเซเลอากองกาลีไดโนอันนี้เนี่ยตนาอีโกติยากุสังอากิโลเมตรกันนี่เนียลิสี่กิโลเมตรที่ไต่ขึ้นในเรือฟิลิปปินส์นั่งเงมูลีวาตาบิโรกาเข้ามาทากีบารีนรินทร์ราดินฮานาการนิสินตินตินเซมูริการอดีลาวาบีนาวนิริมาลีทุชาเรตินริโกเซปีตินเซปีตัวมาพิบารีจมารุนนรินทร์ราการทุลุ่นเนตินริโก www.narinthra.com มาวิ่งยาวจิชูในเดลูฟิสบอยจูเน่Telegram ดูมาเลยวิญญาณจิชูนายมารีนรินทร์รายุติงกูจิชูอาเปกเฮจารีอัตเวจิซูอัมยาอิติมารีอาลุงเจมาชวนแลนจาบาดิชิน